ခါတော်မှာရှင်မမောဂလန်ကိုရမြတ်ကြီးတူမာရဂီရမြို့မှာနော်တရင်သုံးတယ်ဘေးတကာလတောအုပ်တယ်နော်တမင်တွေကိုဘေးမဲ့ပေးထားတဲ့တောအုပ်တမင်တော်မှာတရင်သုံးတပါတယ်အဲ့လိုတရင်သုံးနေတဲ့အချိန်မှာနော်ဈဉ္ဉံသွားနေရင်းနဲ့ငါရဲ့ဘိုက်ကြီးကလေးလိုက်တာဘာတွေမှဖြစ်နေလဲမသိဘူးငါပဲစွမ်းနေအများကြီးစားတာလို့ဘိုက်တွေပွားနေလားမသိဘူးဆိုတော့သင်္ကန်းကြောင်းလေးပေါ်တက်သွားပြီးတော့တတိချာချာသူဆင်ញင်ကြည့်တယ်ဆင်ញင်ကြည့်တဲ့အခါကျတော့မှဘိုက်ထဲမှာဘာရှိနေဆိုတော့မန်နဲ့ရောက်နေတယ်တဲ့အဲသူ့ရဲ့ဥထဲကိုမန်နဲ့ကဝင်နေတာဒါကအလွန်တကူးကြီးတဲ့ပုံကိုမလို့သိနိုင်တာမြင်နိုင်တာအမှန်ရန်ဆိုရင်တွေ့နိုင်ဖို့သိနိုင်ဖို့မလွယ်ပါဘူးရှင်မောဂလန်ကအရန်တကူးကြီးတာအဲ့ဒါနဲ့အဲ့ဒီမန်နဲ့ကိုရှင်မောဂလန်ကမန်နဲ့တဲ့သင်ဟာမြတ်စွာဘုရားကိုမညှင်းဆဲနဲ့မြတ်စွာဘုရားရဲ့တပိတ္တဘာကကိုမညှင်းဆဲနဲ့ညှင်းဆဲခြင်းအဖြစ်သင်မှာချမ်းသာဒုက္ခမရနိုင်ဘူးဒါကြောင့်သင်ထွက်လို့ခိုင်းတယ်အဲ့ဒီမှာပြောတာတွေကမြတ်စွာဘုရားကိုမညှင်းဆဲနဲ့လို့ပြောတာနော်ညှင်းဆဲခါတာသူဖြစ်နေတာအဲ့ဒါဘာကြောင့်မြတ်စွာဘုရားကိုမညှင်းဆဲနဲ့လို့ပြောတာတော့မြတ်စွာဘုရားရဲ့တပိတ္တဘာကကိုညှင်းဆဲရင်မြတ်စွာဘုရားကိုလည်းညှင်းဆဲရရောက်တယ်ဒါကိုပြောတာသူကဒါကြောင့်မြတ်စွာဘုရားကိုမညှင်းဆဲနဲ့မြတ်စွာဘုရားရဲ့တပိတ္တဘာကကိုမညှင်းဆဲနဲ့သင်ထွက်ပါသင်အတွက်ချမ်းသာဒုက္ခမရနိုင်ဘူးအဲ့လိုပြောတဲ့ခါကျတော့မာနကဒီယဟန်ကမမြင်မဲနဲ့နောက်တချို့ကဒုက္ခရောက်ပြီဆိုရင်ငါ့ကိုနတ်ကမြန်ပြူစားသလားရမ်းတန့်ပြီးတော့တွေးကြတာရှိတယ်ဒီယဟန်ကမမြင်မဲနဲ့ငါ့ကိုရမ်းပြီးတော့ပြောတာနဲ့တူတယ်ငါတတလေးပဲနေလိုက်အောင်မယ်ဆိုနေနေတာမထွက်ဘူးဒီအရန်တွင်းမှာမိတင်းလို့ရှင်မောဂလန်ကမနဲ့ထွဲတဲ့သင်အဲ့လိုစဉ်းစားနေတာကိုငါသိတယ်တဲ့သင်ကငါ့ကိုအဲ့လိုသိမှမဟုတ်ဘူးလို့ထင်နေတာကိုငါသိနေတယ်တဲ့အဲ့လိုပြောတဲ့မှာ तू ဘလို့မှမနေတာဘူးအဲ့ဒါခတွင်းကနေ तू ထွက်သွားတယ်ထွက်သွားပြီးတော့ तू ဝေးမသွားဘူးတကားကြားမှာရက်နေတယ်တဲ့မနက်ကအဲ့ဒါကိုရှင်မောဂလန်ကမနက်သင်တကားကြားမှာရက်နေတာကိုလည်းငါမြင်တယ်တဲ့နောက်ထပ်ပြီးတော့ရန်ရှာဖို့မစင်သားနဲ့ဆိုတဲ့သဘောမျိုးပြောရအောင်အဲ့ဒီမှာရှင်မောဂလန်ကအကိလေသာအတောကုန်ပြီးသားယဟန္တာကြီးဘာဒေါသမှဖြစ်တာမရှိဘူးအလွန်နူးညံ့သိမ်မွေ့တဲ့သဘောနဲ့ပြောမှာပဲမေတ္တာအပြည့်ပဲရှိမှာပဲဟုတ်လားအဲ့ဒီမှာမနက်ကိုဘာပြောလို့မနက်တဲ့ငါဟာတစ်ချိန်လုံးကဒူတီလို့အမိရတဲ့မနက်တယောက်ဖြစ်ခဲ့ဘူးတဲ့အဲ့ဒီတုန်းကငါရဲ့နှမကကာလီတဲ့အဲ့ဒီကာလီရဲ့သားကတခြားမဟုတ်ဘူးသင်မယ်တဲ့အဲ့တော့သင်တဲ့ငါနဲ့တူကြီးတောင်တော်ခဲ့ဘူးတဲ့ဆွေမျိုးဆက်လိုက်ရင်လူတွေကနည်းနည်းတော့နုညံ့သွားတဲ့သဘောတော့ရှိတာနော်တယောက်နဲ့တယောက်အမျိုးတွေဆိုရင်စိတ်ထဲကတော်တော်လေးတော့ဖြစ်သွားနုညံ့သွားအဲ့ဒါအမျိုးဆက်တာလို့အမျိုးဆက်ပြီးတော့ပြောတဲ့အခါကျတော့မနက်ကဘာမှမပြောဘူးဒီတိုင်းပဲနားထောင်နေတာအဲ့ဒီမှာရှင်မောဂလန်ကအဲ့ဒီမာနကိုသူ့ဘဝဆက်ကြောင်းသူဒုတိမာနဖြစ်စဉ်တုန်းကအနေအထားကိုပြောပြတာတော်တော်လည်းပဲတန်ဝေကရစရာကောင်းတယ်ရှင်မောဂလန်ကိုရမြတ်ကြီးရဲ့နော်ဘဝတန်တရားတုန်းကတွေ့ကြုံခဲ့ရတဲ့နော်တတိတ္တိတာအကြောင်း